မင်္ဂလာပါရှင်အခုတင်မဲ့ဖိုင်လေးကရက်တာလေးအတော့ပဲဖြစ်ပါရဲ့ရှင်မင်္ဂလာများမရှိပါနဲ့ရှင်ဒီနေရာမှာတင်မဲ့မင်္ဂလာများရှိမိခဲ့တယ်ဆိုရင်ဒီနေရာမှာတင်မဲ့ရလိုက်ပါရှင်ရက်တာလေးအတော့တည်တဲ့တင်လာပေးတာပါရှင်ပြီးတော့တင်နေဆိုတာကလည်းဒီရက်တာလေးတွေကိုပေါ့နော်မနစ်နာစေချင်လို့ပါစန္ဒမဲ့နေရာပေါ့နော်မင်္ဂလာဥညမှာဒီတင်မော်စီနှစ်ဘူးလို့ပါတယ်အယောင်ကွဲပြားတဲ့အယောင်ပေါ့နော်ဟိုမှာအဖြူဖြစ်ဖြစ်အသိန်းဖြစ်ဖြစ်အယောင်နှစ်မျိုးလို့ပါတယ်အဲ့ဒါနဲ့ဒီကော်ပြားကိုလည်းယူထားပါကော်ပြားကိုလည်းကတိလေးနာမှာချထားပါတော့ပြီးတော့မှဒီဝယ်လာတဲ့ဆေးဒီအယောင်မတူတဲ့ဆေးနှစ်ခုပေါ့နော်အဖြူကိုဟိုကိုယ့်ရဲ့ဥမှာလိမ့်လိုက်ပါအဖြူတစ်လုံးလိမ့်အဆင်းကိုတစ်လုံးလိမ့်ဟာလိမ့်ပြီးတော့မှအိတ်နေပါကောင်းမလေးဝင်လာပြီဆိုတာနဲ့ထလန်ထဲလိုက်ပါဟာလို့ရှိရင်ကောင်းမလေးကသူအော်လိုက်မှာဟာမိဦးကသလုံးဖြူနေတယ်သလုံးစိမ့်နေတယ်ဆိုလို့ရှိရင်ကိုယ်ယူလိုက်တဲ့မိန်းကလုံးဝအပြိုမစစ်ပါဘူးအဲ့ဒါဆိုလို့ရှိရင်ဆန္ဒပြောတဲ့ဒီကိုဗျားနဲ့သူ့ကိုရိုက်ချလိုက်ပါအာ